มิงลาบาชิจมาราวันดีบาทีวีโอมิเตนจายเอนาวซงยาชิทายตรีนิโกตินซับปิดออกมาบามีมานังเงินตรีนิกบ้าตรีนิเนตุอากาศตรีนิโกชูซามาบาชิปู่มิวดาลุมยาวีตัมโรพีเอ็นเอลิกาเทนชูทาร์เอแชมป์ปีตังไวซีไซมิโกสกังซีตะกาเนซินเยเซลีจังไตคัมมูรีเปียนและเนจีปิคัมมูรีชินิเรลุดีดาคันนิซียานิตียาบาเรไต้ปวยဖြစ်ပွားခဲ့တဲ့ဇန်နဝါရီလ24ရက်နေ့ကနေစပြီးဖေဖော်ဝါရီလ4ရက်နေ့အထိပြစ်ခတ်မှုတွေကြောင့်ဖုံးတော်ကြီးကျောင်း5ကျောင်းဓမ္မယုံတစ်ခုဖျားရှိကိုကျောင်း2ကျောင်းစာတင်ကျောင်း2ကျောင်းနဲ့ပြည်သူတွေရဲ့နေအိမ်အများအပြားထိခိုက်ပျက်စီးခဲ့ရလို့ဆိုပါရယ်လက်ရှိအချိန်မှာစီဆိုင်မြို့တွေကိုလည်းဝင်လို့မရပါဘူးလုံခြုံရေးအားနည်းတဲ့အတွက်အင်ကိုပြန်ပြီးတော့ပျက်စီးတည်ယူရတာမလုပ်ဖို့အတွက် PNL ကသတိပေးထားပြီးမြို့တွေကအခြေအနေကိုတော့တိတ်ချာမသိရသေးဘူးလို့ဒေသခံတစ်ယောက်ကပြောပါရယ်တိုက်ပွဲဖြစ်တဲ့နေ့ကနေဖေဖော်ဝါရီလ2ရက်နေ့ထိဒေသခံ3ယောက်သေဆုံးပြီး5ယောက်ဒဏ်ရာရရှိခဲ့တာကိုသေချာသိရှိရပြီးအခုထက်လည်းပိုပြီးတော့များနိုင်တယ်လို့စီဆိုင်နယ်ခံတယောက်ကပြောကြပါဗျ။ပိုးမျိုးသားလူမျိုးရေးတက်မတော် PNL ကတော့ဆရာနာရှင်စနစ်အမြင့်ပြည့်ရေးအတွက်ပြည်သူတွေနဲ့အတူဆက်လက်ချီတက်သွားမယ်လို့ဖေဖော်ဝါရီလ3ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။မကွေးတိုင်းကံကောမြို့နယ်မှာဆရာနာရှင်စနစ်ကျဆုံးရေးအတွက်ခုခံဒွန်းလန့်စစ်တွင်ကျဆုံးသွားတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့မိသားစုဝင်တွေကိုဖေဖော်ဝါရီလ3ရက်နေ့ကထောက်ပံ့ဂုဏ်ပြုငွေပေးခဲ့တယ်လို့ကံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့စီကနေသိရပါဗျ။ကံကောမြို့နယ်အတွင်းမှာစစ်ကောင်စီတော်လှန်ရေးအတွင်းကျဆုံးသွားတဲ့ရဲဘော်အယောက်80ကျော်ရှိခဲ့ပါဗျ။အခုအချိန်မှာတော့ရဲဘော်61ယောက်ကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထောက်ပံ့ကြေးပေးခဲ့တာဖြစ်ပါတယ်။ကျဆုံးသွားတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်1ယောက်ကိုငွေကျပ်10သိန်းလုံးနဲ့61ယောက်အတွက်ငွေကျပ်သိန်းပေါင်း610ကိုပေးခဲ့တယ်လို့သိရပါဗျ။မြို့နယ်ပကဖကနေတဆင့်ရဲဘော်တွေရဲ့ကြံရည်သူမိသားစုဝင်တွေစီကိုထောက်ပံ့ငွေပေးရခဲ့တယ်လို့ဂံကောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကပြောပါရယ်ပြည်သူ့ကာကွယ်ရေးရဲဘော်တွေဟာထိတွေ့တိုက်ပွဲတွေလက်နက်ကြီးစမ်းသပ်မှုအတွင်မတော်တဆမှုတွေစစ်ကြောင်းကိုမိုင်းထောင်ရင်နဲ့မိုင်းမတော်တဆမှုတွေဖြစ်တာတွေနဲ့စစ်ကောင်စီတပ်ရဲ့ဖမ်းဆီးတပ်ဖြတ်တာတွေကိုခံရတာကြောင့်ကြဆုံးခဲ့ရတာဖြစ်ပါရယ်ရှင်ပရူဆိုမြို့နယ်တနေရာမှာအခက်ခဲတွေကြာကကိုထူကိုတတင်ယိုသစ်စက်တဒန်အကြောင်းကိုចောင်းသားចောင်းသူအယောက်50လောက်တယောက်တင်ကြားနေတယ်လို့သိရပါတယ်။လင်းအိမ်ပြပို့ထားတာပါရှင်။ကရင်ပြည်နယ်ပရူဆိုမြို့နယ်ထဲမှာရရရရဲ့ကိုထူကိုတပါဝင်မှုနဲ့အတူကရင်ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ချိတ်ဆက်ပြီး Grade 11စက်တဒန်စနစ်သစ်ကိုမြို့သားညွေဆိုရ NUG ရဲ့ပညာရေးဝန်ကြီးဌာနရဲ့တင်ယိုအတိုင်းစစ်ဆောင်တောင်းသားလူငယ်တွေဟာဘုံစံအကြီးစံတွေကြားကနေအခက်အခဲပေါင်းများစွာနဲ့တင်ကြားနေကြရပါတယ်။ငါလူတက်လှုပ်ချုပ်ရေးတည်င်းတွေရယူပေးတာရှိတယ်။ပြီးတော့ကျွန်တော်တို့ကအနည်းဆုံးတော့ဒီကျောင်းဆောင်နဲ့ဘေးပင်ဆိုစီပေါက်ကိုချင်းတွေတူးထားတာရှိတယ်ဆော်ရွက်ထားတာရှိတယ်ပေါ့လုံးလုံးဆရာတော့အဲ့ဒါပြီးတော့ကျွန်တော်တို့ဒီဘယ်လိုပြောရမလဲတက်ရေးဒီဒေတာခတ်တက်ရေးဒီနဲ့အနည်းတချိတ်ဆက်လုပ်တယ်အချင်းတွေကောင်းမကောင်းအဲ့လိုမျိုးတွေကစပါတော့ကျောင်းပိတ်တင်မတင်တက်တဲ့မတင်အဲ့ဒါတွေကစပြီးနေနေညနိုင်ပြီးတော့အကုန်လုံးလောက်ရပါမယ်။စစ်ရှောင်တာတွေကစတိုးတာယော့တာလည်းခဏခဏဒါပေမဲ့လက်ရှိကတော့လုံးလုံးစဲ50ဒီဘာလောက်ရှိတယ်။ဘုတ်ဖွဲကနေပြီးတာတွေရှိတယ်။နောက်ပြီးတော့တခြားအလူရှင်တွေလည်းပြီးတာရှိတယ်။ပြီးတော့အာဒီ ice နဲ့ပတ်သက်တာဖြစ်ထားတဲ့စစ်တဲနဲ့လည်းပြီးထားတယ်လည်းရှိပါတယ်။ Grade 11ကျောင်းမှာတက်ရောက်နေတဲ့ကျောင်းသားကျောင်းသူအယောက်50ကျော်ရှိပြီး CDN ကျောင်းဆရာမ2ယောက်ပါဝင်ဆရာဆရာမ6ယောက်နဲ့တင်ကြားပေးနေတယ်လို့ဆိုပါတယ်။ကျမတို့ရမှာနေလို့မရတော့ဆစ်ဆောင်နေနဲ့ပဲခင်ဗျာတက်ရပါရှင့်အမသူများနဲ့ပဲကတ်နေရတဲ့မျိုးပေါ့နော်မိသားစုလိုက်နေဖို့ကြတော့လည်းအစိမ်းမပြေပြန်တော့ကျောက်ခွင်းနဲ့နေရမှာပဲပညာရေးလိုချင်တဲ့အနေနဲ့ရအောင်ကိုသူများခွင့်ထားပေးတဲ့နေရာမှာလိုက်တဲ့ပဲဒီ grade 11 grade 12ကိုခွင့်လိုက်ရှာပြီးအရင်တော့စနစ်ဟောင်း grade 10ထက်ဆိုင်အများကြီးပို့ပြီးတော့မှမျိုးလက်တွေ့ပို့ကြမယ်ပြီးရင်ပို့ပြီးတော့နားလည်ရဖို့လွယ်ပါအနာဂတ် music ကောင်းနေဖြစ်အောင်လုပ်မယ်ကိုတိုက်ပြီးတဲ့ကိုနာဂတ်ကိုပြီးတဲ့အကောင်းဆုံးရအောင်ကြိုးစားကြမယ်လို့အားပေးချင်ပါတယ်။အဲ့ဒီကိုထူကိုတ grade 11ကျောင်းဟာဖရူဆိုမြို့နယ်တနေရာမှာတည်ရှိပြီးတော်လန်ရေးတက်ဖက်ဝင်တွေစိုးမိုးနေပြီဖြစ်ပေမဲ့မကြာခဏဆိုသလိုစစ်ကောင်စီတက်ဘက်ကလင်းနဲ့တိုက်ခိုက်တာ drone အသုံးပြုပြီးဘုံဒီကျဲချတိုက်ခိုက်တာတွေပြုလုပ်လေးရှိတဲ့အတွက်ဘုံခုံချင်းနဲ့အသင့်တူထားရတယ်လို့ဆိုပါတယ်။အဲ့ဒီကျောင်းကိုဖရူဆိုမြို့နယ်တွေကဒေသခံကျောင်းသားတွေတာမကပဲဒီမွန်ဆိုမျိုးအရှိချမ်းနဲ့နောက်ချမ်းကစစ်ဘေးဒဏ်တင့်ပြီးကျောင်းတက်ခွင့်မရတဲ့ grade 11ကျောင်းသားတွေပါတက်ရောက်နေတယ်လို့သိရပါတယ်။ပညာရေးကိုထားခဲ့ပြီးတော့မှအခြားကန်သားတွေပဲလုပ်နေလဲနောက်မှပညာရေးပြဖို့ဆောင်မယ်ဆိုလဲတော်တော်လေးနောက်ကျသွားမှာပေါ့နော်အဲ့တော့ခုကလာမယ်လင်းနေလာမယ်ဆိုရင်လဲခုဖက်ကကျူတီပြင်နေတာပုံကိုချင်းမျိုးပေါ့နော်ရက်ွက်မျိုးကွန်တီနဲ့ဟိုကတူဖို့ထားပြီးတော့မှ
ว่าบอกสูงส่งชิลายเลยที่ปงกุจินเทวีเอาไว้ปีสินทายาเลยบอกติงจานเนี่ยเสียมาริกาทับแป้งพี่ว่าเลยไม่ยาวกะลีริกาเลยไปปีนี้ปีนี้เลยขามาตรุ่ยด้วยภาษาอุกาสาเวนียาเลยบอกเนาะภาษาอุกาเวนียาเลยลูเชียเนี่ยขามาตรีลาโซพลาซาโอโต้เคราบอกแฟนลุลาเวียเลยบอกเนาะที่มาเจอสิงคโปร์มุกบาร์ตุรุรีมุยจีมันต้นไม้เป็นเน่ว่าบอกเจ้ากูน่าไล่จ้ามาอุบมีเนาะสูงนี่นะเนาะအခုတင်ကြမှုဟာဒုတိယတုတ်တင်ကြပေးနေတာဖြစ်ပြီးဘာသာရပ်တစ်ခုကိုဆရာဆရာမတယောက်စီထားပေးတာကလက်စအနေနဲ့မဟုတ်ပဲဆယ်တဲဖောင်ဒေးရှင်းကအထောက်ပံ့တချို့ပေးတယ်လို့ဆိုပါတယ်။ကရင်ပြည်နယ်ကအကြောင်းနေအရွယ်ကလေးငယ်တွေဟာနိုင်ငံရေးနဲ့ကျန်းမာရေးအခြေအနေတွေကြောင့်ကျောင်းရနိုင်ရတာတွေကျောင်းပိတ်ရတာတွေတင်ထောက်ကူမလုံလောက်တာတွေစတဲ့အခက်အခဲတွေနဲ့ကြုံနေရတယ်လို့သိရပါတယ်။စတဒန်းကျောင်းမှာအသုံးပြုနေတဲ့တင်ရုံးစာအုပ်တွေဗလာစာအုပ်တွေနဲ့စာရေးကိရိယာတွေကိုအလူရှင်တွေကအဓိကပံ့ပိုးပေးတာဖြစ်ပြီးမလုံလောက်တဲ့အခြေအနေတွေလည်းရှိနေပါတယ်။ကင်းနီဘီနယ်မှာစစ်ပေးချောင်ပြည်သူ2သိန်းကျော်အထိရှိနေပြီးကျောင်းနေအရွယ်ကလေးငယ်အယောက်4000ကျော်ဟာပညာသင်ကြားဖို့အခက်အခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့ကင်းနီလူ့ခွင့်ရေးအဖွဲ့ရဲ့စီးရင်တွေအရသိရပါတယ်။ကျွန်တော်လေးအိမ်ပါရန်ကုန်မြို့အောင်မင်္ဂလာအဝေးပြေးကာဝင်းတွင်တနင်္လာနေ့လမ်းမှာဇန်နဝါရီလ5ရက်နေ့မနက်ပိုင်းကရွှေလင်းုံကားဂိတ်မီးလောင်ကျွမ်းခဲ့လို့သိရပါတယ်။အဲ့ဒီမီးလောင်မှုမှာကားဂိတ်ဆိုင်ကန်၁၀ခန်းနီးပါးမီးလောင်ကျွမ်းဆုံးရှုံးခဲ့ပြီးဂိတ်ဆောင်၂ယောက်လည်းမီးလောင်သေဆုံးသွားခဲ့တယ်လို့ကားဝင်အတွင်းမှာနေထိုင်သူတွေစီကနေသိရပါဗျ။အဲ့ဒီမီးလောင်ကျွမ်းမှုကြောင့်ပါးဆောက်ဝင်းအတွင်းရှိဝင်းကားဂိတ်၊ရာဇာမင်းကားဂိတ်၊အောင်ကျော်စောကားဂိတ်နဲ့ကားလက်မဲ့အယောင်ဂိတ်တွေဆိုင်ကန်ပေါင်း၁၀ခန်းလောက်နဲ့ကုန်ပစ္စည်းတွေနဲ့အတူဆောင်ရွက်စာရန်တွေအားလုံးမီးလောင်သွားတယ်လို့ဂိတ်နဲ့နှိဆက်သူတွေစီကနေသိရပါဗျ။ပါဆယ်တွေများတဲ့အတွက်မီးကူးတာလည်းအယမ်းမြန်တယ်လို့အောင်မင်္ဂလာဝင်းတဲကဈေးတဲ့တယောက်ကပြောပါဗျ။မီးလောင်မှုကိုမင်္ဂလာရုံမြို့နယ်အင်းစိန်မြို့နယ်နဲ့မြောက်ကလာပါမြို့နယ်တွေကမီးသတ်တပ်ဖွဲ့တွေရဲ့ညှိနှိုင်းမှုကြောင့်မနက်9နာရီမိနစ်50လောက်မှာညှိနှိုင်းသွားခဲ့ပြီးမီးလောင်ရတဲ့အကြောင်းရင်းနဲ့ပျက်စီးဆုံးရှုံးမှုကိုတော့မီးသတ်တပ်ဖွဲ့တွေကစစ်ဆေးနေဆဲဖြစ်ပါတယ်ရှင်။ TVV ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝန်ဒီပါ။